or the debajo the editor lima be a piny power in the halio and any edition shimpia page mare or agents on the editor ma by a piny in mix a pigeon or the best on Zoma solution the ma states or a halishi by a states or a halia the balloon solution the ma pia hare no the now camo now camo the project လေးရဲ့နောက်ခံလေးပေါ့အဲ့ကောင်လေးကိုပြောင်းလို့ရပါတယ်အဲ့တော့ပြောင်းလို့ရမယ်ဆိုရင်သူကဒီမှာဒီနောက်ခံပြောင်းလို့ရတဲ့ဟာလေးတွေအများကြီးရှိပါတယ်ကိုအဆင်ပြေတဲ့ဟာလေးပေါ့နော်ကိုရေးချင်တဲ့ project လေးကဒါပါတော့ပုံမြင်လေးတွေရေးချင်တယ်ဆိုလို့ရှိရင်ဒီပုံမြင်လေးနဲ့လိုက်ဖက်တဲ့ဒီလိုဟာမျိုး background ဟောပေါ့နောက်ခံကားချက်လေးတွေရွေးပေးလို့ရတယ်အားမလို့ရှိရင်ခုနလို music တို့ dance တို့လုပ်ချင်တယ်ဆိုဒီလို stage လေးရွေးပေးလို့ရတယ်ဒါမှမဟုတ်လို့ရှိရင်လေကိုကနော်ဒီအာကာသကြီးအကြောင်းပြောချင်တယ်ဒီလို galaxy ဆိုတဲ့ background လေးတွေဒါမျိုးလေးတွေရွေးပေးလို့ရတယ်နော်အဲ့တော့ကိုလုပ်ချင်တဲ့ဒီ project လေးပေါ်မူတည်ပြီးတော့ဒီနောက်ခံကားချက်လေးတွေကိုလည်းလိုက်လျောညီထွေရှိအောင်လို့ဒီကနေပြီးတော့ရွေးပေးသွားလို့ရပါတယ်အဲ့တော့အရင်ဆုံးတော့ဒီလိုမျိုးလေးတစ်ခုလောက်ရွေးကြည့်အောင်နော်ဒီလိုမျိုးဒီနောက်ခံကားလေးတောလေးပေါ့တောတောင်လေးနဲ့ပတ်သက်တဲ့ဟာလေးရွေးကြည့်အောင်အဲ့တော့ဒါလေးကနောက်ခံပကြီးကားချက်လေးပြောင်းသလိုပဲပြောင်းလို့ရပါတယ်အဲ့တော့ကိုကြိုက်တဲ့နေရာပြောင်းပေါ့နော်နောက်တစ်ခုပါဝင်တဲ့အပိုင်းကတော့ဒီ sprite ဆိုတဲ့ဒီအပိုင်းလေးပါအဲ့တော့ဒီ sprite အပိုင်းလေးကတော့သူကဘာလုပ်တာလဲဆိုလို့ရှိရင်အခုနဒီအပေါ်မှာပေါ့နော်ဒီ backdrop အပေါ်ရွေးချယ်ထားပြီးလို့ရှိရင်အဲ့ backdrop နဲ့ကိုက်တဲ့အကောင်လေးတွေနော် sprite ဆိုတာတော့သူ့ရဲ့ cartoon အကောင်လေးတွေလို့ပြောလို့ရတာပေါ့ character လေးတွေပေါ့ cartoon ရဲ့လို့မဟုတ်ဘူးပေါ့နော်အဲ့အချိန်မှာဒီလိုအကောင်လေး animal လေးတွေဖြစ်နိုင်တယ်ဒါမှမဟုတ်တခြားလူလေးတွေလည်းဖြစ်နိုင်တာပေါ့နော်အဲ့တော့ကျမတို့ဒီ sprite နဲ့ပတ်သက်ပြီးရွေးလို့ရတဲ့ဟာကဒီနေ့အပိုင်းကနေပဲရွေးလို့ရပါတယ်ဒီ choose a sprite ဆိုတဲ့ဒီမှတ်မနုပုံလေးကနေနှိပ်ပြီးတော့လေရွေးလို့ရပါတယ်အဲ့တော့သူ့ရဲ့ဒီကြောင်ကလေးကတော့ဒါသူဒီမှာ auto ပါလာတဲ့ default ပါလာတဲ့ဟာပေါ့နော်ဒီ project တစ်ခု create လုပ်ပြီဆိုလို့ရှိရင်သူဖာသူအလိုအလျောက်ပါလာတဲ့ဟာလေးတစ်ခုပါဒီကြောင်လေးကတော့အဲ့တော့ဒီထဲမှာကိုရေးဘက်ပါပဲမူတည်ပြီးတော့ကိုကအကောင်လေးတွေကိုလိုက်ပြီးရွေးပေးလို့ရတယ်ဒီလိုမျိုးအကောင်လေးတွေရွေးလို့လိပ်ပြလေးတွေရွေးလို့ရတယ်เนาะလိပ်ပြဆိုတဲ့ပုံစံမျိုးရှိတယ်နောက်ခါကျတော့ကိုကဟာပါတော့ happy birthday လို့ဟာမျိုးလုပ်ပြခြင်းတဲ့ project လေးရပါเนาะတခြင်းလေးနဲ့ဆိုရင်လည်းဒီလို gift mode ကလေးကိုကိုကရွေးပေးလို့ရတယ်ဒါမှမဟုတ်လို့ရှိရင်လည်းဒီကတဲ့ဟာမျိုး music dance လိုဟာမျိုးရေးချင်နေဆိုလို့ရှိရင်လည်းဒီလိုမျိုးကနေတဲ့ပုံစံမျိုးလေးဒီလူပုံလေးတွေပါတဲ့ဟာလေးရွေးပေးလို့ရတာရှိတယ်။အားမလို့ရှိရင်ခုနပင်လယ်ကြီးထဲမှာဒီကနန်းတွေငါးတွေအဲ့လိုဟာမျိုးလေးရွေးချင်နေဆိုလို့ရှိရင်လေဒီ animals တို့ပါဒီပေါ်မှာလည်းသူကအုပ်စုလေးခွဲပေးထားတာရှိတယ်။ဒီ project ထဲမှာပါမဲ့ပေါ့ဇက်ကောင်လေးတွေပေါ့ပြောရလို့ရှိရင်เนาะအဲ့ဒါလေးတွေဆိုဒီမှာဒါဆိုလို့ရှိရင်ဒါဆိုရင်အကောင်လေးတွေကြီးပဲတည်တဲ့စုပေးထားတာပေါ့เนาะဒါဆိုလို့ရှိရင်တော့ဒါလူတွေကိုစုပေးထားတာဒါဆိုလို့ရှိရင်เนาะခုနဒါနည်းနည်းလေး fancy ဖြစ်တဲ့ပုံလေးပေါ့ဇက်ကောင်လေးပေါ့เนาะဒါဆိုရင်ကမဲ့ပုံစံလေးဆိုဒီထဲမှာဒီကတဲ့ဟာလေးရှိတယ်နောက် music နဲ့ပတ်သက်တာဆိုဒီမှာအတီးမုတ်လို့ရတယ်တရိယာပစ္စည်းလေးရှိတယ်အဲ့တော့ကိုလုပ်ချင်တဲ့နော် project လေးရဲ့ idea လေးပေါ်မှာမူတည်ပြီးတော့ဒီဇက်ကောင်လေးတွေပစ္စည်းကိရိယာလေးတွေဒါလေးတွေအကုန်လုံးလိုက်ပြီးတော့ရွေးပေးလို့ရတယ်ဒီပေါ်မှာအကုန်လုံးသူ့အုပ်စုလေးနဲ့သူခွဲထားပြီးသားနော်အဲ့တော့နောက်ပိုင်းကြလို့ရှိရင်တော့ဒီထဲတွေကသူပေးထားရတယ်မဟုတ်ဘဲနဲ့ပေါ့နော်ကိုယ့်ဘာသာကိုဒီဇက်ကောင်လေးတွေကိုဆွဲပြီးတော့ပုံလေးတွေဆွဲပြီးထည့်လို့မရဘူးလားဆိုတဲ့ဟာလေးတွေနောက်ပိုင်းကျရင်တော့တဖြည်းဖြည်းချင်းရှင်းပြပေးသွားမှာဖြစ်ပါတယ်အဲ့တော့အခုအပြင် editor မှာကျမတို့ကြည့်နေတာဆိုလို့ရှိရင်တော့အပိုင်းနှစ်ပိုင်းပြီးပြီပေါ့နော်ဒီနောက်ခံ state ဆင်ပေါ့နော်ဒီပဲနောက်ခံပုံရိပ်ကိုရွေးချယ်ပေးလို့ရတယ်။နောက်ခါကျတော့အဲ့နောက်ခံပုံရိပ်ပေါ်မူတည်ပြီးတော့လေကိုကြိုက်တဲ့ဇက်ကောင်လေးတွေကိုလည်းဒီပုံမှာလာပြီးတော့ဒီ sprite ဆိုတဲ့အပိုင်းကနေပြီးတော့ကိုရွေးချယ်ပေးလို့ရတယ်။ကလေးတို့ရေအခုဆိုလို့ရှိရင်တော့ဆီယာမတို့တွေနောက်ခံပကြီးကားလေးလည်းရွေးပြီးသွားပြီเนาะနောက်ခံကားချက်လေးလည်းရွေးပြီးပြီကိုကြိုက်တဲ့အကောင်လေးတွေလည်းထည့်ပြီးပြီလို့ယူဆလိုက်ကြစို့เนาะအဲ့ဒါဆိုလို့ရှိရင်တော့ကိုရွေးချယ်ထားတဲ့ဇက်ကောင်လေးတွေနဲ့ပတ်သက်ပြီးတော့သူတို့ရဲ့အချက်လက်ကလေးတွေကိုလည်းနည်းနည်းလေးပြင်ကြည့်အောင်เนาะနောက်ပိုင်းဗီဒီယိုတွေကြာရင်တော့အသေးစိတ်ပြောပြပေးမယ်အခုကတော့ဒါအကြမ်းပြင်ဗာလေးတွေပြင်လို့ရလဲဆိုတော့နည်းနည်းလေးကြည့်အောင်เนาะအဲ့တော့ဒီကောင်လေးကိုရှေ့ကိုနည်းနည်းလေးရွှေ့သွားခြင်းလဲဆိုလို့ရှိရင်ဆီယာမတို့ကဒီမှာတန်မိုးလေးနည်းနည်းလေးအပေါင်းတန်မိုးလေးတွေပေးလို့ရအခုဆိုရင်အနှုတ်ဆိုလို့ရှိရင်ဒီမှာဒီရှေ့ကအပေါင်းလေးနဲ့ဖျောက်ပြီးတော့တရားလို့ပေးလိုက်ရင်ရှေ့ကိုနည်းနည်းလေးရောက်သွားเนาะအပုံနည်းနည်းတက်ချင်တယ်ဆိုလို့ရှိရင်လည်းအဲ့လိုပဲအနှုတ်တန်မိုးမပေးရအောင်အနှုတ်တန်မိုးဆိုရင်အောက်ကိုရောက်သွားမှာအဲ့တော့အပေါင်းတန်မိုးလေးဒီမှာသူ့90လောက်ပေးကြည့်လိုက်မယ်ဆိုလို့ရှိရင်ဘာဖြစ်သွားမလဲဆိုတော့ဒီအပုံကိုတက်သွားမှာပေါ့เนาะအဲ့တော့ဒီဟာလေးတွေကဒါသူ့ကိုနေရာလေးတွေရွှေ့ချင်လို့ရှိရင်ဒီမှာ x ဆိုတာဒီလိုမျိုးအရှိအနောက်သွားတဲ့ဟာ x တန်မိုးပြောင်းတာเนาะဒီလိုမျိုးအပေါ်အောက်ပေါ့เนาะဒီအပေါ်အောက်မြားလေးပြထားတယ်အဲ့ဒါကြတော့ y တန်မိုးဒီမှာလာပြောင်းလိုက်လို့ရှိရင်ဒီကြောင်ကလေးကအပေါ်အောက်ပြောင်းလို့ရပါမယ်เนาะကဲအဲ့တော့ negotiate နေရာကို mouse လေးနဲ့ဖိပြီးပြန်ဆွဲပြီးတော့ချထားလိုက်เนาะပြီးတဲ့ခါကျတော့သူဘာလို့ရသေးလဲဆိုရင်ဒီကြောင်လေးရဲ့အရွယ်လေးကိုလေဆ
ဆရာမတို့ပြင်ကြည့်လို့ရနော်အဲ့တော့ပြင်မယ်ဆိုရင်အခုဆိုရင်ဒါငကိုဆိုလို့ရှိရင်သူ့အခါက100ပါတာပေါ့နော်ဒီ size ကလေးကဒီကြောင်လေးရဲ့အရွယ်လေးကအဲ့ဒါဆိုသူ့ကိုနည်းနည်းလေးသိသွားချင်တယ်ဆိုလို့ရှိရင်သူ့ထက်နည်းနည်းရော့ပြီးပေးရ100ကနေရော့ရမယ်ဆိုရင်80လောက်ပေးရမယ်ဆိုရင်ငယ်တဲ့တန်ဖိုးပေးလိုက်ရင်ကြောင်လေးကတီးသွားတယ်နော်အဲ့တော့ဒီကြီးတာပေးခြင်းတယ်ဆိုလို့ရှိရင်ခုနရှိတာ100ဆိုရင်ဘာလို့ရလဲဆိုတော့150လောက်ပေးကြည့်လိုက်နော်150လောက်ပေးကြည့်လိုက်တယ်140ဒါမှမဟုတ်လို့ရှိရင်150ပေါ့နော်အဲ့လိုပေးကြည့်လိုက်ဆိုရင်ကြောင်လေးကကြီးသွားတယ်နော်အဲ့တော့ဒါကြောင်လေးရဲ့ဒီကိုရွေးထားတဲ့ဇက်ကောင်လေးရဲ့အရွယ်အစားလေးတွေပြောင်းတာနော်ပြီးတဲ့ခါကျအဲ့ကြောင်လေးကိုအခုဆိုရင် तू ကမျက်နှာကိုရှစ်တဲ့လှည့်ထားအဲ့လိုမဟုတ်ဘူးကြောင်လေးကိုကိုကဟာဇောက်ထိုးကြီးလုပ်လိုက်ခြင်းနဲ့ဒီလိုကြီးလှည့်လို့ရတယ်နော်ဒါမှမဟုတ်လို့ရှိရင်ကြောင်လေးကိုနော်ပလက်ကြီးလိုမျိုးနည်းနည်းချင်းနော်ဒီလိုလေးလှန်သွားမယ်ဒီလိုမျိုးကြီးလှန်သွားမယ်ဆိုရင်ဒါတွေကဆရာမတို့ကဒီလိုမျိုးဒီ mouse လေးနဲ့ဒီအဝိုင်းလေးဒီမြားလေးကိုဖိပြီးတော့ဆွဲသွားလို့ရတယ်နော်အဲ့တော့ငကိုမူလာသူ့မှာပါလာတဲ့ဟာကတော့ဒီလိုမျက်နှာချင်းဆိုင်တို့တက်လေးပေါ့နော်အဲ့တော့သူ့တန်မိုးတွေကဘာလဲဆိုရင်ဒါက60ဆိုတာရှိနော်အဲ့တော့ကဏ္ဍတန်မိုးတေချာမသိရင်တော့မှဆရာမတို့ဒီမှာဆက်ဝိုင်းပေါ်မှာရှိတဲ့မြားလေးကိုဖိပြီးတော့ဆွဲသွားလို့ရှိရင်လေကြောင်လေးကိုထားခြင်းနဲ့နေရာလေးရအောင်ရွှေ့ပြီးလို့ရသူ့ရဲ့ direction လေးပေါ့တက်တဲ့နေမှာလားမှောက်ရဲ့နေမှာလားဇောက်ထိုးကြီးနေမှာလားနော်ပက်လက်ကြီးလန်နေမှာလားဆိုတဲ့ဟာကဒီနေရာကနေပြီးတော့လေပြောင်းပေးလိုက်လို့ရတယ်နော်အဲ့တော့ဒီမှာတိသွားပြီဆိုလို့ရှိရင်เนาะနှစ်ခုတိပြီเนาะဒီဘက်ကနောက်ခံကားချက်လေးပြောင်းတာရယ်ဒီအကောင်လေးကိုကြိုက်တာလေးရွေးပြီးလို့ရတယ်ဆိုတာရယ်ရွေးပြီးသားဇက်ကောင်လေးတွေကိုကဒီမှာအရွယ်အစားလေးတွေပြောင်းတာเนาะသူတို့ရဲ့နေရာလေးတွေပြောင်းတာသူတို့ရဲ့ခုနသူတို့ရဲ့မျက်နှာဥတီရာပေါ့ဇောက်ထိုးလားမှောက်ကုံလားပက်လက်လားเนาะအဲ့လိုမျိုးလေးရဒါနေရာလေးတွေကနေကျွန်တော်ပြောင်းလို့ရပါတယ်เนาะအဲ့ဒါလေးတိသွားပြီဆိုလို့ရှိရင်ဒီအပေါ်ကအတုံးလေးသုံးလုံးကြည့်ကြည့်အောင်เนาะဒီဟာဒါ tab လေးတွေလို့ခေါ်တယ်အဲ့တော့ဒီမှာဆိုရင် code ဆိုတဲ့ဟာလေးရှိတယ်ဒီအလယ်ကဟာ consume ဆိုတဲ့ဟာလေးရှိတယ် sound ဆိုတဲ့ဟာလေးရှိတယ်သုံးခုရှိတာပေါ့နော်အဲ့တော့ဒီ code ဆိုတဲ့ဟာလေးကကြတော့ဒီ scratch project မှာရေးမယ်အဓိက code တွေရေးတဲ့အပိုင်းလေးပေါ့နော်အဲ့တော့ဒီဘက်မှာသူ့ရဲ့ block တွေအများကြီးရှိတယ်အယောင်စုံလေးတွေပဲအပြာရောင်လေးတွေခရမ်းရောင်လေးတွေပန်းရောင်လေးတွေအဝါရောင်လေးတွေလိမ္မော်ရောင်လေးတွေအဲ့လိုလေးရှိအစိမ်းလေးတွေပေါ့နော်အဲ့တော့အဲ့ဟာလေးတွေရဲ့အယောင်လေးတွေအဝိုင်းလေးတွေအောက်မှာလေသူသက်ဆိုင်ရာရေးလို့ရတဲ့ဒါအသင့်ရေးပြီးသား block လေးတွေရှိเนาะဒီနမူနာပြောရမယ်ဆိုရင်ဒီ motion ဆိုတဲ့ဒီအပြာရောင်အဝိုင်းလေးအောက်မှာဆိုရင်ဒီမှာ motion လေးပေါ့เนาะအဲ့ motion လေးအောက်မှာဆိုရင်ဆရာမတို့ဒီအောက်မှာသူကဒီလို block အတုံးလေးရှိဆရာမတို့ကလေးတို့ puzzle ကစားသလိုပဲเนาะဒီလိုမျိုးဟာလေးရှိအဲ့ပထမဆုံးဟာလေးဆိုရင်ဒါ move လို့ပြောတာအဲ့တော့ move ဆိုတဲ့ဟာလေးကဘာလို့တာလဲဆိုလို့ရှိရင်ဒီအလယ်မှာ30ဆိုတဲ့တန်ဖိုးလေးရှိ10ဆိုတဲ့တန်ဖိုးလေးရှိเนาะအနောက်က step ဆိုတာရှိအဲ့တော့ဒီဟာလေးကိုဆွဲပြီးတော့ရေးချလိုက်မယ်ဆိုလို့ရှိရင်သူကဘာလဲကြောင်လေးကအရှိကိုခြေလန်း10လန်းစာရွေ့သွားမယ်လို့ပြောချင်တာเนาะအဲ့တော့ဒါလေးကိုတစ်ချက်လောက် mouse လေးနဲ့နှိပ်ကြည့်ပါအောင်เนาะဒီမှာလက်ဝါးလေးမြင်နေတာနှိပ်လိုက်ကလေးလေးနဲ့ဆိုကြောင်လေးကမဖြစ်သွား10လန်းစာအရှိကိုရွေ့သွားတယ်เนาะအဲ့တော့ဒါလေးကဒီဟာရွေ့ချင်တဲ့ဟာအဲ့တော့ဒါကဒီဘက်မှာသက်ဆိုင်ရာဟာအများကြီးပဲရှိတယ်เนาะအဲ့တော့နောက်ဗီဒီယိုတွေကြာလို့ရှိရင်အသေးစိတ်ပြန်ပြောပြသွားပေးဦးမယ်เนาะအခုတော့မှတ်ထားရမှာကသူ့အယောင်လေးတွေအလိုက်သူ့နဲ့လုံးဆောင်ချက်ရှိတဲ့ဒီ program ရေးပြီးသား block အပိုင်းစာလေးအများကြီးရှိတယ်ဆိုတာပဲเนาะနောက်တက်တစ်ခုကကြတော့ consume ဆိုတဲ့ဟာလေးအဲ့လို consume ဆိုတဲ့ဟာလေးကတော့ဒီကြောင်လေးရဲ့လှုပ်ရှားမှုလေးကိုဆွဲထားတာဘယ်နှမျိုးလောက်ခွဲဆွဲထားမလဲပေါ့เนาะအဲ့တော့ဒီမှာဆိုလို့ရှိရင်ကိုယ်ဇက်ကောင်လေးကပထမတစ်ပုံကဒီလိုခြေထောက်လေးကားထားတဲ့ပုံလေးเนาะနောက်တစ်ပုံဆိုရင်သူကဒီလိုခြေထောက်ကလေးစိတ်ထားတဲ့ပုံလေးဖြစ်သွားတယ်အဲ့တော့ကိုကအဲ့နေရာမှာခုံတဲ့ပုံလေးတွေတို့ရွှေ့တဲ့ပုံလေးတို့လုပ်လို့ရတယ်เนาะအဲ့တော့ဒီမှာကြောင်လေးကဒီလိုမျိုးလေးနှစ်ပုံပါတယ်เนาะconsume ဆိုတာသူ့ရဲ့ပုံစံသွင်းပြင်လေးပြောင်းလို့ရတဲ့နေရာလေးပေါ့နော်သူ့မှာပုံစံကွဲဘယ်နှခုပါတယ်လဲပေါ့ကိုယ်ဆက်ကောင်လေးကနော်ဒီမှာဆိုရင်နှစ်ခုပါနောက်ခါဒီ sound ဆိုတဲ့ tab လေးအောက်မှာရှိတာကြတော့ဒီကြောင်လေးရဲ့အတန်လေးပေါ့နော်အခုဒီမှာဆိုရင်သူ့မှာအလိုအလျောက်ပါလာတဲ့အတန်ပါရှိတစ်ခုရှိတယ်နော်နားထောင်ကြည့်ပါဟောဘာသာနည်းလေးဆိုတော့ကြောင်អော်တဲ့အတန်လေးညောင်းဆိုတဲ့အတန်လေးနော်အဲ့ဒီနေရာမှာဒီထားပါတော့ကြောင်လေးစကားပြောချင်တယ်ဆိုလို့ရှိရင်လည်းကိုယ့်ဘာသာကို recording လုပ်ပြီးတော့အတန်သွင်းပြီးတော့เนาะကြောင်လေးစကားပြောတဲ့ဟာမျိုးနောက်ပိုင်း project လေးတွေမှာပုံမြင်လေးလို့လုပ်ချင်နေဆိုလို့ရှိရင်ကိုယ့်အတန်လေးနဲ့ကိုယ်သွင်းပြီးတော့လည်းလုပ်လို့ရတယ်เนาะအဲ့တော့နောက် project တွေကြာလို့ရှိရင်လည်းဒါလေးတို့အသေးသေးဆက်ပြီးတော့ရှင်းပြပါအောင်လောလောဆယ်မှတ်ထားရမှာကကလေးတို့သိရမှာကဒီရေးဖို့အတွက်ဆိုရင် editor ကြီးမှာဒီအပိုင်းကနောက်ခံကားချက်ပြောင်းမဲ့ state ဆိုတဲ့အပိုင်းလေးရယ်เนาะဒီဇက်ကောင်ရေးလို့ရတယ်ဒီ sprite ဆိုတဲ့ဒီအပိုင်းလေးရယ်เนาะနောက်ကကျတော့ဒီ code တွေရေးဖို့အတွက်ကိုဒီပုံမှာ tab 3ခုရှိတယ် code ရယ်เนาะ consume ရယ် sound ရယ်ဆိုပြီးတော့အပိုင်း3ပိုင်းပါတဲ့ဟာလေးရယ်เนาะဒီလို3ပိုင်းလေးပါတဲ့ဟာလေးရယ်အဲ့ဒါလေးကိုအဓိကမှတ်ထားပေးပါเนาะ
လို့ရှိရင်နောက်တစ်ပတ်တွေကြာလို့ရှိရင်ဆရာမတို့တွေကလေးတို့တွေနဲ့တူတူ program လေးတွေ project လေးတွေကိုရေးကြည့်လို့ရတယ်เนาะနောက်တစ်ပတ်မှာဆက်တွေ့ကြမယ်အခုဒီတစ်ပတ်မှာဒီ editor လေးမှာဘာတွေသုံးလို့ရလဲဆိုတာကိုနည်းနည်းလေးထပ်ပြီးတော့လေ့လာထားကြည့်ပါ